မိသားစုဝင်ကိုမောင်လေးလို့ကိုသားလေးလို့အဲ့လောက်ထိကျွန်မတွေမဟုတ်ပဲပေါ့နော်အမျိုးသားပါအရန်တန်ရောတဲ့ရှိရဒီပန်းစီစီစဉ်တာတော့အမျိုးသားစီစဉ်ပေးတာအရန်ရှစ်တာယောက်ျားလေးအရှင်းရှင်းအရှိခံရဆိုတော့နဲတာမှတ်လို့ဟုတ်တယ်နော်မနေ့ကတော့တပင်းရှန်ထဲမှာပေါ့နော်ကိုကိုရှစ်ရှန်ထဲဟုတ်အာဘေးအားရှေ့စုံကနေဖျက်ပြီးတော့ဟုတ်တယ်မတော်မထားဘူးအိမ်မှာခေါ်တိတ်အိမ်မှာခေါ်တိတ်တာအိမ်မှာထားတာတိတ်တယ်ဒီဒီရန်ဖြစ်တာပေါ့ကျွန်တော်ချစ်တာလားလို့ရယ်ဝါလို့ရယ်ချစ်တာမဟုတ်ဘူးလေကျူစင်းနဲ့မြတ်တာနဲ့ကျွန်တော်ဘယ်ပုံစံမဲ့ဖြစ်နေလဲအရက်ပဲတောင်းနေလေဆက်လိုက်ပဲတောင်းနေလေအလိုဖြစ်ဖြစ်ကိုချက်တာဒီမှာကြတော့လွန်ခဲ့တဲ့10နှစ်ကျော်တည်းကကျွန်တော်ရဲ့အမာခံပရိသတ်ဖန်ပေါ့နေပြည်တော်နဲ့တကူတကလာဟုတ်ပြီအဲ့ညီမနာမည်လေးမိတ်ဆက်ပေးရစေမမနာမည်ကဇူတက်ထွေရွှေဆိုင်ပိုင်ရှင်မမမတဲဖြစ်ပါတယ်။ဟုတ်ပြီ။ဖေးနာမည်ကတော့ဇူတက်ထွေပေါ့နော်။လိုက်စေးနှွက်ပါတယ်။ဒီလိုလက်ဆောင်ပါပေးတာလည်းပြောပြပါ။ဒီပတ်စံပန်းသီးလေးပေါ့။ပတ်စံပန်းသီးလေးမောင်လေးအတွက် surprise ဖြစ်လုပ်ပေးတာပေါ့နော်။ဟုတ်ပါ။အဲတန်ရုံးစင်ဆိုတော့ကို့မိသားစုဝင်ကို့မောင်လေးလို့ကို့သားလေးလို့အဲ့လောက်ထိကျွန်မတွေမဟုတ်ပဲပေါ့နော်အမျိုးသားပါအရန်တန်ရောတဲ့ရှိရဒီပန်းစီစီစဉ်တာတော့အမျိုးသားစီစဉ်ပေးတာအရန်ရှစ်တာယောက်ျားလေးအရှင်းရှင်းအရှိခံရဆိုတော့နဲတာမှတ်လို့ဟုတ်တယ်နော်မနေ့ကတော့တပင်းရှန်ထဲမှာပေါ့နော်ကိုကိုရှစ်ရှန်ထဲဟုတ်အဲ့လိုမိုးလင်းကအဲ့လိုနေပြီးတော့အားပေးတာအားပေးရရှေ့စုံကနေဖျားရဖျက်ပြီးတော့ဟိုတဲမှာတော့မထားဘူးအိမ်မှာခေါ်တိတ်အိမ်မှာခေါ်တိတ်တာအိမ်မှာထားတာတိတ်တယ်စွမ်းမဘလို့စတရလဲဆိုတော့ပိုစတာလေးတွေလေအီမိုဂိတ်လေးနဲ့ထွက်တယ်ပိုစတာလေးတွေစပြီးထွက်တော့နှာခမ်းလေးကအဲ့လိုထွက်တော်လေးနဲ့အီမိုဂိတ်လေးနဲ့ဇမင်းသားလေးစွမ်းဆိုပြီးပိုစတာဆိုဝယ်ပြီးတော့အိမ်မှာအပြည့်ရှိတာအဲရှေ့စရာလေးဒီကလေးရပါဘောအဲနောက်ပိုင်းကျတော့သမင်းသားလေးကျမတို့နေပြီးတော့ပေါ့နော်လက်ဝေးမှာစကားဆိုဆယ်စုနှစ်တက်ခုပေါ့အချိန်မှာစရဲရှေ့စုံကနေစပြီးတော့အားပေးဖြစ်တာပေါ့ဟုတ်စမ်းသစ်တီထွင်စွမ်းတပင်ဆိုရွက်ရင်ထဲမှတ်ထားတယ်သူကအိုင်ဒီယာတွေကအများတန်းစမ်းသစ်တယ်ပေါ့နော်အလုပ်ဆိုရင်အလုပ်ကိုတိတိကျကျအဲ့လိုမျိုးလေးလုပ်တယ်ဘယ်လိုပြောမလဲဆိုတော့အခုစိတ်ရှိုးတွေပါလေဆိုသူများနဲ့မတူဘူးအဲပို့ပြောခါကြတော့ပို့ကြိုက်တယ်ပေါ့နော်အဲ့လိုစမ်းသစ်တီထွင်စမ်းတပင်ဆိုတဲ့အတိုင်းပဲပေါ့နော်အရန်စမ်းသစ်တာလေးကိုသဘောကျပါတယ်ကျွန်တော်တကယ်တကယ်တမ်းကျတော့ဖိတ်မယ်ဆိုလို့ရှိရင်ဖိတ်စာလေးတစ်ခုနဲ့ line board တင် line ကိုရှင်းတယ်။ဒီနေ့မှလှုပ်လို့လူစမ်းပါမှာ။မနေ့ကလည်းသဘင်ချမှာလှုပ်တာ။ပြိသက်200ပဲစမ်းတာ။ကျန်တဲ့ပြိသက်တွေအပြင်မှာ ठी နေတယ်။အဲ့လိုမျိုးဆိုတော့မိုးရင်းကာလလည်းဖြစ်တော့ဘယ်နေရာမှာလှုပ်ရမှာမသိဘူး။ပြီးတော့ကျွန်တော်ကျန်မာရာပေါ်မကပ်ပါမကပ်လား။အမကနိုင်တော့မလုပ်ဖြစ်ဘူးပြိသက်ပေါ်ထားတဲ့စေစလာတော့အခုပဲကြည့်ကျွန်တော်နားတော့မနာဘူးအခုလာသမားလူဘုံလုံးလိုက်ဧကံတကယ်ဆိုကျွန်တော်တော့အောက်ချင်တယ်ဘာလို့လဲဒီနောက်ကပြောရလေအင်အားရမှာ7ရက်တကာလားဖြစ်ကြည့်တယ်ဟုတ်တယ်နေနိုင်လားနေနိုင်ပါလားမနေနိုင်လည်းနေရတာပေါ့ဒီဒီရမ်းဖြစ်တာပေါ့ကျွန်တော်ချစ်တာလားလို့ရယ်ဝါလို့ရချစ်တာမဟုတ်လေကျူစင်းနဲ့မြတ်တာနဲ့ကျွန်တော်ဘယ်ပုံစံမဲ့ဖြစ်နေလဲအရက်ပဲတောင်းနေလေဆက်လိုက်ပဲတောင်းနေလေအလိုဖြစ်ဖြစ်ကိုချစ်တာချစ်ကိုချစ်တာချစ်ကိုချစ်တာဘယ်တော့မှမပြောင်းလဲအချစ်တင်နဲ့ချစ်တယ်ဟုတ်ကဲ့စွန်းဆိုတဲ့အတိုင်းပဲစွန်းနေရတာကြည့်ပြီးတော့အပြည့်ပဲတဲ့ပြောပြီဟုတ်တယ်ကျွန်တော်ကတကယ်တာဟုတ်တယ်ပါတယ်ဟုတ်တယ်ပါရမီကိုတလုံးကဘကိုးပွဲမှာလည်းအဲ့လိုပဲအနေနဲ့အရရကနေအဲ့လိုဥွေလေးတွေသုံးပိတ်လေးတွေနဲ့လာပြီးဟာစွန်းစွန်းစွန်းအဲပချိုင်လေးမြင်အဲ့ဘချိုင်နဲ့ရှစ်စရာလေးအပြည့်အလွန်အမှဘကိုးကြတော့လည်းအဲ့လိုပဲဟိုဟာလေးကြော်ညာလေးတော့ရသေးရဲ့ဟုတ်စိတ်နှံတော့ပွဲစိတ်နှံတော့ပွဲစွန်းညနာလေးမြင်လိုက်တာနဲ့ဒီကိုကအရာအားလုံးမိအနေနဲ့ရရကလာအနေနဲ့ရရကဘာသွားတွေလည်းခြံကျင်းနေတယ်နော်
အာဘာရောဒီညလည်းရအောင်ပါလားဒီညရတာမွေးလျာပါပဲအာဘာရောရအောင်ပါအာဘာရောရအောင်ဟုတ်လို့ဆိုတော့ဆိုတော့အာဘာတက်ခုပေးပွားရတယ်ပေးရစေခုပေးလိုက်ကဲပေးလိုက်အာဘာရောဘာကြီးရောဘူကြီးရောကဲတော့ကြီးလားသူပေးမလားဟုတ်ကဲ့လားဘူကြီးရောမေသူရောလာလေအာဘွားလေဆယ်စုနှစ်တခုအားပေးလာပြီးပြီနော်အခါမှတော့ပဲပန်းစည်းစိုးရှာတယ်သူ့ကိုကျမကြီးအစာပြင်းဆိုင်ပဲအာဘွားတော့စင်နေပေါ်မှာနန်းတလို့တွေပါတခါမှမနန်းကူတော့နန်းမယ်လေမယားနှစ်ယောက်ဆက်တူလားကူမောင်လေးကို1 2 3 Oh ကဲကိုစမ်းနန်းလေးအောင်ချိန်ရနေပြီလာမေးသူလာလေမေးသူနဲ့အာမေးသူလာလေဆရာတော့အာဘွားပဲဆရာလာပါလာတဲ့ဖက်လောက်လောက်တော့မယ်လောက်တော့မယ်1 2 3 ကဲဒီဘက်ကတည်းကကဲဟုတ်ပါပြီပီပါတဲ့ဘုံကပီပါတဲ့ဟက်ပီပါတဲ့ကူလီယူကျော်ရပွေဆွမ်းကျင်ကျော်ရပွေဆွမ်းကျင်ကျော်ရပွေ Thank you.